明白的没来没要来当三书记可能是唱的表妹的安妞吉拉的阿纳心里推定看不完别的当三书记后你比如说他的胡大地亚的米蒂尼亚人天天他的连锁的国宾阿纳心里的比如地亚都没表演的吧庄三书记个，都罗追查过么啥？都罗逃班来么看？别别咋咋？比都庙内太多，人家是别来比啦。庄三书记个，米都边听听他的脾气，米弟弟阿人要你的脾气，比都呢庄三书记家，恰他的习俗的么些的片，阿边阿人细心的到面打的阿路的，那龙大估计都要细看啥样面片的。头家们，明早到比都了吗？都都高早以每年要的一千提名上来从那十四年的尿五班给的那边路目工业部一路一每年受到的家比撇的每年受到的从那十个月奶奶的工作奶奶都那一天路目工业部等的在从那十个月奶奶班要到每年受到的那个可把我的卡妈妈洗给不到班的背边杀进的那边牛的米肉一生给他太短庄三书记等给他的苦撇到年纪关路爷爷你睡路阿牛大的秋本脸都多一高毛年纪的关围路庄三书记面路到半路的庄三书记该睡给到人人们阿那些三千人留下目撇来苗妈奶奶奶奶们奶奶的家里面女人说包括啥边说这困龙的边龙的半面围给的路阿米都单打进度片阿看了为个的宋拉萨古亚马的宋拉那些也要的带流木工业保单机的卡带每年数到年班的被来来问谁第六家机来边来你的带 post 的么够来宋拉萨古亚那个要多也看也看你们家你比如六多人进八个的庄三书记每年是变乱米的庄三书记以六多人每年看那段乌扎贝看亚洲嘛六多人当晚天上的家的但是也为难给多多奥奇为难面皮的那年的地不地每年段地不地古人一来片每年一路沙子面皮奥奇为难的一路家都路得帮一路的面谁是来是表露表现那年的地不地记忆好奥奇个为难面包十三姨妈沙纳姆地格里亚农业今朝如果阿内度过陪马姑尼阿里塔的到庄三书记，如今如果塞塔阿，共有几名刷片你家呀的？头家们，从那十个月要比说到乱家呀。庄三书记没打的呀个，果然看啥个呀到绿灯为难面个呀，从那十个月里阿不老提昂乱你家米来么的？你都别说的，从那十个月里对。每年什么时的片，什么高精制作片，估计近半年家的钱来，老太什么高价的电视部要来便宜。比如里面那个咖啡奶奶团，三度拿到爱的面糊，临时搬回的片，三线动物呢，云南购物股是高价的，便宜来钱的人。哦，可把我们价格不到，临时干搬的人。本来我六点到阿那线路来太短。年纪半辈未归没呀？比如，等那的嘎嘎片，比如个实在别等你到阿那新罗的，年纪半个辈，阿叫的呀几里前后，他买一段哈带看下咪给。都到，阿晓得呀也够你比目，别在那么死。他咯，一苦路，每年先么死到每年个，也嘛要个把人嘛，当当啪啪，乌踢半年的钱源，阿那新的代地嘞，没拿路钱阿咪几撮片。科技你家嘛得家的，比如比如如果庄三书记把八张米大手机你家的来收的过，阿妈在么身上耶？阿妈一后背，阿妈个把都谁要过把来别过个？比如如年年内把紧张露露，庄三书记个呗，阿伯爷很上高那张露露，你把阿在家家扫土堆给的生拉在，塞堆你家嘛得家的。
အာနာရှင်တို့သည်တောင်ဆန်းစုကြည်ပေါ်ပြည်သူတို့၏ထောက်ခံမှုကိုအကြီးအကျယ်အားကျကြသည်တောင်ဆန်းစုကြည်လိုဖြစ်ခြင်းလျင်ဒေါအောင်ဆန်းစုကြည်လိုမေတ္တာစိတ်ကြီးပြီးဉာဏ်ပညာကြီးရင်လည်းလိုအပ်မှန်းလည်းသိသည်မေတ္တာစိတ်ကြီးမားဖို့ရာအခြေခံယောသစိတ်နှင့်ပြည်သူသည်သာအဓိကဆိုသည့်အမည်ကိုပေါင်းဆက်ကာပြည်သူနှင့်တသားရဲကြစွာဖြင့်အချိန်ယူတည်ဆောက်ရသည်ဉာဏ်ပညာကြီးမားဖို့ဆိုသည်မှာလည်းတဦးချင်းစီ၏အရေးချင်းရှိမှုပြုစုပြုထောင်မှုအပြင်ပတ်ဝန်းကျင်ကောင်းလည်းရှိပါမှထို့ပြင်ဉာဏ်ပညာကြီးခြင်းကိုပြည်သူအပေါ်မေတ္တာစိတ်ကြီးခြင်းဖြင့်ပဲ့ကင်နိုင်မှသာပြည်သူချစ်တော်လူထုကောင်းဆောင်အစဉ်သို့ရောက်ရှိမည်ဖြစ်သည်ထို့ကြောင့်လူထုကောင်းဆောင်ဆိုသည်မှာတခက်တွင်တယောက်ပင်မွေးဖွားလာခြင်းမျိုးမရှိဘူးကြောင့်ဆန်းပြီးနောက်သူသမီးဒေါအောင်ဆန်းစုကြည်ရှာရှာပါပါရတော့ရခဲ့ဖျားပေးသည့်စုလက်ပမာအာနာရှင်တို့မှမူပြည်သူကိုအစေပါပမာလက်ညှိုးငေါငေါထိုးပြည်သူသည်သူတို့တင်မှတက်မဲ့ညံရင်နေသူများပမာသူတို့ကိုသူတို့မသိမရှိသောဆွေဆောင်ရကျွမ်းကျင်ပညာရှင်များပမာပြီးတော့အာနာရှင်တင်ရိုးတိုင်းတစ်ဟုဆိုရင်တစ်လိုက်နှစ်ဟုဆိုရင်နှစ်လိုက်မှာပြန်လည်မေးခွန်းထုတ်ခြင်းအပြန်အလှန်ဆွေးနွေးခြင်းကိုလက်မခံပြည်သူတို့၏အတန်ကိုလက်မခံသူတို့နှင့်သဘောချင်းမတူရင်ရန်သူဖြစ်ထောင်သွင်းအကျဉ်းချပြည်သူအတွက်ကြည်ကဲထဲကြည်အပြည့်ပြောရရင်မေတ္တာတရားဆိုဒီမှာသူတို့ကြင်ကြံခဲ့သောတရားကိုစန့်ကျင်ပဲဉာဏ်ပညာကြီးဖို့ဆိုဒီမှာလဲဒီမိုကရေစီအလေးချင်းရွေးတည်စီမှပင်မရှိသောပတ်ဝန်းကျင်တွင်ကြီးရင်ခဲ့သူများဖြစ်ခြင်းကြောင့်မိသူမှမဖြစ်နိုင်သို့သောအမှန်တရားကိုစူးစမ်းပန်းစားစီကက်အမှန်ကိုအမှန်တိုင်းရှုမြင်ရပြီးအမှန်တရား၏ဘက်တော်သားဖြစ်ပြပြထင်ထင်ယက်တီခဲ့ပါလေလူတို့ခေါင်းဆောင်အစစ်မရောက်တော့ညာပြည်သူလေးစားအားထားရသောခေါင်းဆောင်တယောက်အစင်းတို့ရောက်ရှိနိုင်ပါသည်ရှာရှာပါပါစစ်ဘူကျောင်းအနေငယ်ကစူးစားကြကအစစ်တစင်းတို့ရောက်ခဲ့ကြသည်မိမိအကျိုးစီးပွားများထိပါခံကပြည်သူဘက်တီကနေပြက်နေအောင်ရဲရမိအခုလိုအခြေမျိုးရောက်တော့အနာမခံရဲသဖြင့်ကြောခိုင်းသွားကြတာကများလာသည်မင်းအောင်လိုက်နေအပေါင်းပါများမှမူဒေါ်ဆန်းစုကြည်လိုဖြစ်ချင်ပြီးဒေါ်ဆန်းစုကြည်လိုမတီးဆောက်နိုင်သူများမို့ဆရာဆရာတို့ဤဖြလန်းဤတိုင်းအာနာသိမ့်တော်သည်ထို့ပြင်ဒေါ်ဆန်းစုကြည်ကိုကြောက်ကလည်းကြောက်မနာလိုစိတ်ကလည်းကြီးသဖြင့်ဒေါ်ဆန်းစုကြည်လုခဲ့သည်များပြောင်းပြန်လှန်ပြင်းရန်ကြိုးစားသည်ဒေါ်ဆန်းစုကြည်ကိုချစ်တော်ပြည်သူများကိုလည်းတနက်ကိုမကြောက်ရကောင်းလားဆိုပြီးလူသက်ထောက်ချခြင်းနဲ့အကြောက်တရားမျိုးစုံပေးရက်ဆက်တော်သည်များစွာသောအာနာရှင်တို့သည်အပြူသဘောဆောင်တိဆောက်နိုင်သည့်စွမ်းရည်မရှိသဖြင့်သူတို့တွင်ရှိသောအဖြတ်တက်ဖြင့်သာပြက်အောင်ဖြတ်ကြခြင်းဖြစ်သည်ယခုဆိုမင်းအောင်လိုက်အိမ်မဆိုးမတ်နေသောအာနာသိန်းရက်စွဲမှာငါးလပင်ပြေတော်မူနေစဉ်တက်ဖြတ်ဖန်းစည်းနေသောညာငင်းချမ်းစွာဆန္ဒပြခြင်းများသည့်နိုင်ငံတော်ဝန်မရမြို့ပြပျောက်ကြားတိုက်ပွဲနှင့်တလန်ရှင်းပွဲတို့သည်လည်းမိစာဖြင့်တောက်တောက်လောင်လောင်ပြည်သူတို့ပြင်းထန်စွာဆန့်ကျင်နေကြသောအာဏာသိမ်းပွဲကိုနိုင်ငံတကာကရောမြည်သို့တုံ့ပြန်ကြသည်။ဇွန်လ18ရက်နေ့ကုလသမဂ္ဂအထွေထွေညီလာခံတွင်အာဏာသိမ်းခြင်းကိုပြစ်တင်ရှုတ်ချကြပြီးဒီမိုကရေစီပြန်လည်ဖော်ဆောင်ရန်ကုလအဖွဲ့ဝင်193နိုင်ငံနှင့်119နိုင်ငံကထောက်ခံပေးခဲ့က36နိုင်ငံကကြားနေတနိုင်ငံတည်းကသာကန့်ကွက်ပေးခဲ့သည်။ဆိုတော့နိုင်ငံတကာတွင်လည်းမြန်မာအာဏာသိမ်းပွဲကိုပြက်ပြက်သားသားကန့်ကွက်ရှုတ်ချနေကြောင်းကုလညီလာခံကပြဆိုနေသည်မိသူပင်ဖြစ်စေမင်းအောင်လိုင်ကတော့စိတ်လျှော့ဦးမည်မဟုတ်ညစ်တွန်းတွန်းကမနာလိုစိတ်ကြီးစွာဖြင့်တိုင်းပြည်အပေါ်ပုံမရက်ဆက်ရုံမအောင်မည်မှတေးကြသည်သို့သောမင်းအောင်လိုင်ခန္ဓာကိုညီမျိုးခံနေရသည်မှာရင်ကောင်းလောက်ရောက်နေပြီမို့ရက်ဆွဲအတိအကျမမှန်းဆနိုင်သေးတော့ညာမင်းပယ်ပြေးမလဲမင်းအောင်လိုင်ဟုပြည်သူတို့မေကွန်ထောက်ရမည်ရမှာတိတ်ကြတော့မည်မဟုတ်ပေ။စာရေးသူလင်းခေဤဆောင်းပါးကိုပြန်လည်တင်ပြပါသည်။ကျွန်တော်ຫນွေဦးမောင်ပါ။